ဒီ password and sanctuary ဆိုတဲ့အောက်ကဟာလေးမှာအားလုံးပဲမင်္ဂလာပါ MMVP တက်အနော်လေး Facebook page နဲ့ YouTube channel လေးတို့မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီ video လေးမှာကျွန်တော်မျှဝေပေးသွားခြင်းနဲ့အကြောင်းအရာလေးရဆိုရင်တော့မိတ်ဆွေရဲ့ Facebook account ကိုဖွင့်ခဲ့တဲ့ဖုန်းနံပါတ်သို့မဟုတ် Gmail ကိုမေ့နေခဲ့လို့ရှိရင်ပြန်ကြည့်နည်းလေးကိုကျွန်တော်မျှဝေပေးသွားခြင်းပါတယ်ဗီဒီယိုလေးကိုစိတ်ဝင်စားတယ်ဆိုရင်တော့အဆုံးအထိကြည့်လိုက်ပါအရင်ဆုံးအနေနဲ့မိတ်ဆွေရဲ့ Facebook account ထဲကိုအရင်ဝင်လိုက်ပါ Facebook account ထဲကိုရောက်သွားပြီဆိုလို့ရှိရင်တော့ဒီမြင်း၃ချောင်းနေဟာလေးရှိပါတယ်အဲ့ဒါလေးတွေကိုဝင်လိုက်ပါပြီးသွားရင်တော့ဖုန်းစံအတိုင်းပဲ setting and privacy ဆိုတဲ့ဟာလေးတွေကိုဝင်လိုက်ပါပြီးသွားရင်တော့ setting ထဲကိုထပ်ဝင်လိုက်ပါဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ personal details ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါကိုဝင်လိုက်ပါပြီးသွားရင်တော့ကျွန်တော်ဒီမှာရှိတဲ့ personal details ဆိုတဲ့ဟာလေးတွေကိုထပ်ဝင်လိုက်ပါဒီ password and sanctuary ဆိုတဲ့အောက်ကဟာလေးမှာပြီးတော့ရတော့ကျွန်တော်ဒီမှာ contact info ဆိုတဲ့ဟာလေးရှိပါတယ်အထက်မှာမိတ်ဆွေဝင်ကြည့်လို့ရပါမယ်ကျွန်တော်ကတော့ gmail နဲ့ဖွင့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ gmail ကိုပဲပေါ်နေတာပဲဖြစ်ပါတယ်မိတ်ဆွေကဒီနေရာမှာဖုန်းနံပါတ်နဲ့ဖွင့်ထားမယ်ဆိုလို့ရှိရင်တော့မိတ်ဆွေရဲ့ဖုန်းနံပါတ်ကိုပေါ်နေမှာပဲဖြစ်ပါတယ်တချို့တွေအနေနဲ့ကျွန်တော်တို့ Facebook ကိုဖွင့်ပြီးတော့ကျလို့ gmail တို့ဖုန်းနံပါတ်တို့မေးနေခဲ့လို့ရှိရင်ကျွန်တော်အခုပြောပြပေးတဲ့ဤနိုင်လေးအတိုင်းပြန်လဲကြည့်လို့ရနည်းလေးကိုကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ဗီဒီယိုလေးကိုစုံထိကြည့်ပေးကြလို့တရားဝင်ချင်းဒီတိုင်းကိုလည်းဒီပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်တက်တာဘိုင်ဘိုင်ပါ